အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီတစ်ခါသင်ကြားပေးသွားမယ့်သင်ခန်းစာကတော့ကျွန်တော်တို့ဒီ PowerPoint မှာဒီ site web ပုံစံလေးပေါ့နော်အခုလိုမျိုးကျွန်တော်တို့ဒီဇိုင်းပုံစံဒီဇိုင်းလေးကိုဘယ်လိုဖန်တီးလဲဆိုတာနဲ့ပတ်သက်ပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့ခြေပိုင်းသင်ခန်းစာမှာတော့ကျွန်တော်ဒီဘက်ကရှိတဲ့ဒီ calendar ပုံစံဒီဇိုင်းလေးပေါ့နော်။ဒါလေးကကြတော့ကျွန်တော်ခြေပိုင်းမှာဗီဒီယိုတစ်ခုအနေနဲ့တည်တံ့လုပ်ပေးထားတာရှိတယ်။အခုဒီသင်ခန်းစာလေးကတော့ကျွန်တော်ဒုတိယပိုင်းအနေနဲ့ဆက်တင်ပေးသွားမှာဖြစ်ပါတယ်။ဘုရားရှင်ကျွန်တော်ဒီပုံစံလေးဘယ်လိုလုပ်လဲဆိုတာကြည့်အောင်ကျွန်တော် new slide ကိုသွားမယ်ပြီးတဲ့အခါမှာ blank တစ်ခုကိုယူလိုက်ဒီပြီးတဲ့အခါမှာကျွန်တော်တို့ဒီနေရာမှာရှိတဲ့ rectangle တစ်ခုပေါ့နော် rectangle တစ်ခုကိုယူမယ်ယူပြီးတဲ့အခါမှာကိုလိုချင်လောက်တဲ့ size နေတာကိုကျွန်တော်တို့ဖိပြီးတော့ဆွဲလိုက်အကြီးသေးနေတာတော့ကိုယ့်အနေကိုလိုချင်လောက်တဲ့ size နေတာကိုချက်တလို့ယူလိုက်ပေါ့နော်ဒီပြီးတဲ့အခါကျရင်လောလောဆယ်ဆယ်ကျွန်တော်တို့က outline ကိုဒီတိုင်းပဲထားလိုက်မယ်မပြောင်းသေးဘူးနော်ဒီတိုင်းလေးပဲထားမယ်ထားပြီးတဲ့အခါမှာ server ကလေးကိုကျွန်တော်တို့ကတစောင်းပုံစံလေးဖြစ်သွားအောင်လုပ်မှာဖြစ်တဲ့သူ့ကိုကျွန်တော်တို့က point ပြန်ချိန်လိုက်နော်အဲ့တော့ဘာချိန်မှာဖြစ်တဲ့ edit shape ကိုတစ်ချက်သွားမယ် edit shape ကပြီးတော့ကျွန်တော်တို့က edit point ဆိုတာလေးကိုတစ်ချက်နှိပ်လိုက်နှိပ်လိုက်ပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့က click တစ်ချက်လေးဒီ down လေးမှာ click တစ်ချက်ပေးလိုက်မယ်နော် click ပေးလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ click ဟွာလေးဟွာလေးနှစ်ခုထပ်ပြီးတော့တက်လာတာတွေ့ရလိုက်အဲ့တော့မှကျွန်တော်တို့ကဒါလေးကိုဒီဘက်ကိုနည်းနည်းလေးဆွဲလိုက်နော်ဒီဘက်တဲကိုနည်းနည်းလေးဆွဲလိုက်မယ်သူ့လည်းကျွန်တော်တို့ကဒီဘက်ကိုနည်းနည်းလေးပြန်ပြီးတော့သူနဲ့အတူညီလောက်တဲ့ပမာဏကိုကျွန်တော်တို့လိုက်ပေးလိုက်နော်ဒီလိုမျိုးဆောက်ရွက်ကလေးစောင်းသွားတဲ့ပုံစံမျိုးပေါ့နော်ဒါလေးနည်းနည်းလေးလိုသေးတဲ့ဆိုရင်ကျွန်တော်နည်းနည်းလေးထပ်ချက်လိုက်ကျပြီးတဲ့အခါမှာတဲ့တဲ့ကိုနည်းနည်းလေးခွင်သွားတဲ့ပုံစံလုပ်ချင်တာပြတဲ့တော့ကျွန်တော်တို့အထဲလေးကိုဒီပုံစံတို့လေးနည်းနည်းလေးကြိုင်လိုက်နော်အဲဒီအခါမှာကျွန်တော်တို့ကဒီမှာ lower တာဖြစ်နေတယ်ဆိုလို့ချင်းဒီပုံမှာကျွန်တော်တို့ click တစ်ချက်ပေးမယ်ပေးပြီးတဲ့အခါမှာသူ့လည်းကျွန်တော်တို့ကအထဲလေးကိုနည်းနည်းလေးထပ်ပြီးတော့ဆွဲထည့်လိုက်ဒါဆိုကျွန်တော်တို့အထဲလေးကိုခောက်သွားတဲ့ပုံစံရမှာဖြစ်ပါအဲလိုပဲသူ့ကိုကြတော့ကျွန်တော်ကအပြင်ဘက်ကိုနည်းနည်းလေးပြန်ပို့ပေးရမှာပြတဲ့တော့ click တစ်ချက်ပေးမယ်ပေးပြီးတဲ့အခါမှာအပြင်ကိုနည်းနည်းလေးဆွဲထုတ်လိုက်ဒီနေရာမှာတော့ scale ကိုအတိအကျတော့မဟုတ်ပါတော့ကိုယ့်အနေကိုကျွန်တော်တို့ကအဆင်ပြေလောက်မဲ့ပမာဏရအောင်ထပ်ပြီးတော့ဆွဲယူသွားမှာဖြစ်ပါနော်အဲ့တော့ဒီလောက်လောက်ဆိုလဲကျွန်တော်တို့ရတယ်ဒီထက်ပိုပြီးနည်းနည်းလေးခွင့်ကျင်တယ်ဆိုလဲထားကျင်လဲထားပါတော့ဒါတော့ဘယ်ကိုယ့်ရဲ့ကြိုင်နေတဲ့ပုံမှာမူတည်ပြီးချက်တလို့တုံလို့ရဟုတ်ပါရဲ့ဆိုကျွန်တော်ဒီပုံစံလေးထားမယ်ပြီးတဲ့အခါမှာပြီးလွတ်တဲ့နေရာမှာ clip တစ်ချက်ပေးလိုက် clip ပေးလိုက်ပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့က color လေးတွေမတူညီတဲ့ color လေးတစ်ခုပြောင်းပေးမယ်ပါနော်အဲ့ဒါဆိုရင်ကျွန်တော်ကဒီနေရာမှာအစိအောင်သို့မဟုတ်ပန်းစီအောင်နော်ဒီပန်းစီအောင်လေးပဲကျွန်တော်တို့ရွေးချက်လိုက်ဒီဗီဒီယိုကမှာသူ့ကိုကျွန်တော်တို့ကထောက်တက်ထပ်ပြီးတော့ဘာလုပ်ပေးမလဲဆိုတော့ keyboard gami control c control v နေလိုက်မယ်ပြီးတဲ့အခါမှာလွတ်တဲ့ဒီဘက်ကိုဆွဲပို့လိုက်ဟိုဗီဒီယိုကမှာဒါကိုကျွန်တော်တို့ကလှည့်လိုက်မှာပြီးတော့ rotate ထဲကိုသွားမယ် rotate ရပြီးတော့မှကျွန်တော်တို့ flip horizon နဲ့ဒါကိုရွေးချယ်ပေးနော်ဟိုဗီဒီယိုကမှာသူ့ကိုကျွန်တော်က outline ဖြောက်လိုက်မှာပြီးတော့ shadow line ကိုသွားမယ် shadow line နေရာမီကျွန်တော်တို့ no outline ကိုတစ်ချက်နှိပ်နော်နေဗီဒီယိုကမှာ gradient color လုပ်မှာပြီးတော့သူ့ဘက်မှာ right click ထောက်ပါထောက်ပြီးတဲ့အခါမှာကျွန်တော်တို့ format shape ကိုသွားလိုက်မမချိန်တရားပြီးတော့ဖေးကိုတကြံနေမယ်ဖေးတရားပြီးကျွန်တော်က gradient ဖေးကာလာကိုယူချက်လိုက်နော်အခုဒီနေရာမှာတော့သူက default အနေနဲ့ကြာတယ်ပေါ့နော်ကျွန်တော်ကဒီနေရာမှာဘယ်လိုထားမလဲဆိုတော့၄ရောင်လောက်ကိုပဲကျွန်တော်တို့ယူချက်လိုက်နော်၄ဟိုက၂ရောင်ပဲထားမယ်ပေါ့နော်၄ရောင်အမီ၂ရောင်ယူချက်လိုက်အဲတော့ဒီရောက်ချီရကာလာကိုကျွန်တော်တို့ကဘယ်လိုကာလာထားမလဲဆိုရင်အနက်ရောင်စစ်စစ်လေးကျွန်တော်ထားလိုက်နော်အရေးထားမှာဖြစ်တဲ့အတွက်အနက်ရောင်စစ်စစ်လေးထားပါဒါပြီးတဲ့အခါမှာအားရကူမှာကျွန်တော်တို့ကဒီမှာနည်းနည်းလေးပါပါလေးသွားတဲ့ပုံစံမျိုးလုပ်မှာဖြစ်တဲ့အတွက်သူ့ကိုဒီအနက်ရောင်ကိုကျွန်တော်တို့က transfer စီမှာချွတ်ချလိုက်နော်ဒါကြဲဒီကိုကျွန်တော်တို့ short ချပြီးဒါကြတော့ကျွန်တော်ကအပေါ်အသာ short နော်ဒီမှာဒီဘက်ထဲကိုရောက်နေတဲ့အတွက်ကျွန်တော်တို့အပေါ်အသာ short တယ်ဒီအနက်ရောက်မှမှတစ်ချက်နေပြီးတဲ့အခါမှာကျွန်တော်ဒီမှာသွားပြီးတော့ short လိုက်ကိုကိုအနေထားဘယ်လောက်ထိ short ခြင်းလဲဆိုတာပုံမှန်ပူတည်ပြီးခြေတလောက်ထားနော်ဒီတဲ့အခါမှာကျွန်တော်တို့ဒီဘက်ထဲကိုဆွဲဝါလိုက်ဆွဲဝါတဲ့အခါမှာကျွန်တော်တို့ကဘယ်လောက်အနေထားမျိုးကိုထားခြင်းလဲဒီမှာကုလိုခြင်းလောက်တဲ့အနေထားမျိုးကိုခြေတလို့လုံးလို့ရနော်ဒီတဲ့အခါမှာသူ့ကိုကျွန်တော်တို့ကအခုဒီမှာဆိုလို့ရှိရင်ဒီပေါ်နေရာကအနေထားဒီကျွန်တော်တို့ကမရဘူးနော်တော်တော်လေးကိုဟွာလုံနေသေးတယ်အပေါ်မှာအုပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီမှာဒီမျိုးလေးမှိုင်းထုတ်လိုက်နော်ဒါဆိုကျွန်တော်တို့နောက်ထပ်ရောက်သွားအဲဒီကမှာကျွန်တော်တို့ဒီဘေးတန်းပေါင်ကိုပိုနေတယ်ဆိုလို့ချင်းသူ့ပေါ်မှာ right click တောက်ထောက်ပြီးတဲ့အခါမှာ edit point ကိုတစ်ချက်နှိပ်နော်နှိပ်ပြီးတဲ့အခါမှာဒီမှာ click တစ်ချက်ပေးမယ်ပေးပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့ကအထက်တွေကိုပြန်ပြီးဆွဲထည့်လိုက်ဒီဘက် area မလို့နော်ဒါကြောင့်မလို့ကျွန်တော်ကအထက်တွေကိုဆွဲထည့်လိုက်တာဖြစ်ပါတယ်ဒီတဲ့ကမှာလွတ်တဲ့နေရာမှာ click ပေးပြီးတဲ့အခါမှာသူ့ပေါ်မှာ click ပေးပြီးတဲ့အခါမှာ right click ထောက်မယ်ထောက်ပြီးတဲ့အခါမှာကျွန်တော်တို့ send to back ကိုပို့လိုက်အဲ့ဒါကျွန်တော်တို့ကသူကနောက်ထပ်ကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်နော်ဒီပုံစံမျိုးလေးရောက်သွားမှာပေါ့အဲ့ဒီကကြတော့မှဒီပေါ်ကကာလာကိုကျွန်တော်တို့ကပြန်ပြီးတော့ဟိုပါပေါ့နော်ဒီ outline ကိုကျွန်တော်တို့ကာလာပေးနော်အဲ့ဒါကျွန်တော်ဒီနေရာမှာအဖြူအောင်ကာလာကိုပဲပေးလိုက်မယ်အဲလောလောဆယ်ဆယ်တော့သူကတိတ်ပြီးတော့မတင်ရှားပါပေါ့နော်အဖြူပေါ်မှာအဖြူဖြစ်နေလို့အဲ့တော့ကျွန်တော်နောက်ခံကာလာကိုချိန်လိုက်အဲနောက်ခံကာလာချိန်မှာပြတော့ solid ကာလာတွေကိုသွားမယ် solid ကာလာတွေကမြေကိုလိုချင်တဲ့အစင်ပြေမဲ့ကာလာလေးကိုကျွန်တော်တို့ရွေးချယ်လိုက်နော်ကျွန်တော်ဒီကာလာလေးကိုရွေးလိုက်အဲ့တော့ဒီဘေးမှာရှိနေတဲ့ကျွန်တော်တို့က shape border ဒီနည်းနည်းလေးရှေ့အောင်လိုက်ရနည်းနည်းလေးပါနေတာဖြစ်တဲ့အတွက်ကြောင့်မလို့ outline ရဲ့ width ကိုကျွန်တော်တို့ထူးထူးလေးထားလိုက်နော်ကိုဘယ်လောက်ထူးထူးထားခြင်းလဲထူးခြင်းဘယ်လောက်ထူးလဲနော်ဒီမှာကျွန်တော်3လောက်ထိထားလိုက်
3D ဗီဒီယိုလာဆိုရင်ပို့ပြီးတော့ကျွန်တော်တို့ဒီလိုလာတဲ့ဒီဇိုင်းလေးကိုရလာမှာဖြစ်ပါနော်ပြီးတော့မှဒါလေးတွေကိုကျွန်တော်တို့အကုန်လုံးကိုဆက်လက်ပြီးကီးဘုတ်ကမီကွန်ထရိုးဂျင်နဲ့ကျွန်တော်တို့ group တခုလုပ်လိုက်နော်လုပ်လုပ်ပြီးတဲ့အခါမှာဒီထဲမှာရှိတဲ့စာသားတွေပုံနေနော်ဒါတွေကတော့ကိုယ့်အနေနဲ့ကိုလိုချင်တဲ့ဟာကိုကျွန်တော်တို့ယူသုံးလို့ရတယ်ဒီဘက်ကမီတော့ insert ကမီသွားပြီးတော့ဒါပုံလေးတွေဆက်ထည့်ပြီးတော့သုံးလို့ရတယ်ပေါ့နော်ဒီနေရာမီမှာကလေးတစ်ချက်ပေးပြီးတဲ့အခါမှာကျွန်တော်တို့ဒီရမီကျွန်တော်တို့ logo လေးသွားထည့်လိုက်နော်ဒီတဲ့ကမှာကျွန်တော်တို့ဒါလေးကိုအဝိုင်းပုံစံလေးလုပ်မယ်ဆိုလို့ရှိရင် cross တွေကိုသွားမယ် cross တွေရပြီးတော့ shape to cross to shape cross to shape တွေရပြီးတော့ဒီမှာအဝိုင်းပုံစံလေးကိုနေလိုက်ရင်အဝိုင်းလေးဖြစ်သွားတယ်ပေါ့နော်ဒီတဲ့ကမှာဒါလေးကိုကျွန်တော်တို့ဆက်သေးပြီးတော့ဒီထဲမှာတည်းမဲ့ကိုရေးချင်တဲ့စာသားလေးတွေကျွန်တော်တို့ထည့်သွင်းလိုက်မယ်ဆိုရင်ဒီဘော်ကပုံစံဒီဇိုင်းမျိုးလေးခန်းကြီးလို့ရသွားမှာဖြစ်ပါနော်ဒီဘက်ကဟာလေးတွေတော့ကျွန်တော်တို့ copy ပို့ထားတာပေါ့ဗျာနော်ဒီအားဆိုင်အားလုံးပဲအစီအပြေရလိမ့်မယ်လို့ထင်ပါတယ်တကယ်လို့ဒီဗီဒီယိုနဲ့ပတ်သက်ပြီးကျွန်တော်တို့မရှင်းလင်းတာလေးတွေအခြားသိလိုတာလေးတွေရှိတဲ့ဆိုရင်တော့အောက်ကမန့်ဘောက်ကတစ်ချိန်မြင်ပြနိုင်ပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှပြရှင်းလန်းချမ်းမြေကြပါစေ